စ်ကောင်စီကအသက်တွင်းလိုက်တဲ့စစ်မှုထမ်းဥပဒေဟာလူငယ်တွေကိုပြုံးထိပ်ပျက်စီးစေပြီးအနာဂတ်နိုင်ငံတည်ဆောက်ရေးကိုထိခိုက်စေမယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီတမဒဒူဝါလက်ရှိလကပြောဆိုလိုက်ပါတယ်။ဘာကြောင့်အခုလိုပြောဆိုလိုက်တာလဲ။ဒီအကြောင်းအသေးစိတ်ကိုတော့ကုစိုးဘွေးကတင်ဆက်ပေးထားပါတယ်။စစ်ကောင်စီကသူတို့ရဲ့စစ်မှုထမ်းဥပဒေကနေလူငယ်မျိုးဆက်တစ်တွေရဲ့ကိုယ်စွမ်းကိုယ်စတွေကိုပြုံးထိပ်အောင်ပျက်စီးအောင်လုပ်နေတာဟာအနာဂတ်ပြည်ထောင်စုတည်တည်ဆောက်ရေးအတွက်ထိခိုက်နိုင်တယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကပြောပါတယ်။စစ်ကောင်စီဟာသူတို့ရဲ့ကိုကျိုးစစ်ဘဝအတွက်လူငယ်တွေရဲ့အသက်တွေနဲ့လူငယ်တွေရဲ့ဘဝတွေကိုချနှင်းဖို့ကြိုးစားနေတာတွေ့နေရပါတယ်။ဒါကိုကျွန်တော်တို့ကဟန်တာဖို့အထူးလိုအပ်နေပါတယ်။ဒါအနာဂတ်နိုင်ငံတော်တည်ဆောက်ရေးနဲ့တိုက်ရိုက်သက်ဆိုင်ပါတယ်။ကိုစွန်းကိုစားရှိတဲ့လူငယ်တွေဟာကျွန်တော်တို့နိုင်ငံအတွင်းမှာကောင်းစွာရှင်တန်ရည်တည်နိုင်ဖို့လိုပါတယ်။ကျွန်တော်တို့မျိုးဆက်ပေါင်းတွေဟာမျိုးဆက်တွေ့တွေကိုပုံခုံထန်ထွန်းတင်ပေးဖို့တောင်းရှိပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ခုနှစ်မေဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလရှိလာကအခုလိုထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေဟာနိုင်ငံတော်ဝင်ကိုဆက်လက်တည်ပို့ကြမဲ့အနာဂတ်မျိုးဆက်သစ်လူငယ်တွေရဲ့ဘဝတက်လမ်းကိုပြပင်တားဆီးရရောက်နေတဲ့အတွက်တံမြန်ချေဖြတ်ဖို့ကြိုးစားရမှာလဲနိုင်ငံရေးစဉ်းစားချက်တဲ့နိုင်ငံတည်ဆောက်ရေးနဲ့ပတ်သက်တဲ့အမြင်ကိုပါထက်သွင်းစဉ်းစားဖို့လိုတယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကပြောပါတယ်ကျွန်တော်တို့အစိုးရအဖွဲ့ဝင်တွေမှာနိုင်ငံရေးအမြင်ရှေ့ုံနဲ့မရသလိုတော်လည်းအမြင်ရှိုံနဲ့လည်းမလုံလောက်သေးပါဘူးနိုင်ငံတည်ဆောက်ရေးအမြင်ကိုပေါင်းထက်မှသာပြည့်စုံမယ်လို့ယူဆပါတယ်ဒါကြောင့်စစ်အာဏာရှင်စနစ်ပြိုလဲဖို့အတွက်တော်လည်းအမြင်နဲ့နိုင်ငံရေးအမြင်ကိုမျှချေညှိပြီးအားထုတ်ကြိုးစားရမှာဖြစ်သလိုအနာဂတ်နိုင်ငံတည်ဆောက်ရေးအတွက်တည်ဆောက်ရေးအမြင်ကိုပါပေါင်းထက်ကြဖို့အထူးတိုက်တွန်းလိုပါတယ်မြန်မာနိုင်ငံဟာ2021ခုနှစ်ဆီယနာသိမ်းမှုဖြစ်ပွားပြီးနောက်ပိုင်းအသွင်အမျိုးမျိုးနဲ့ရွှေ့ပြောင်းနေတဲ့လူဦးရေအရွေးကိုကြုံတွေ့နေရပြီးအဲ့ဒီထဲမှာအနာဂတ်တန်းပြီးတည်ဆောက်ရေးအတွက်အဓိကမောင်းနှင်အားဖြစ်တဲ့လူငယ်မျိုးဆက်သစ်တွေရဲ့လူဦးရေအရွေးဟာပုံစံမျိုးမျိုးနဲ့ဖြစ်ထွန်းနေတယ်လို့ NUG ယာယီသမ္မတကဆိုပါတယ်။ဒါကြောင့်လက်ရှိဖြစ်ပေါ်နေတဲ့တကယ့်အဖြစ်အပျက်တွေကိုလက်တွေ့ကျကျရှုမြင်ပြီးတော်လှန်ရေးအလုပ်နဲ့အတူနိုင်ငံအတွင်းမှလူငယ်တွေအထွတ်ရေးခံမြေခံကောင်းဖြစ်ထွန်းရေးပဲဝင်းကျင်ကောင်ဖြစ်ထွန်းရေးကိုထွယ်ပဲလှုပ်ဆောင်ဖို့လိုနေတယ်လို့ဆက်ပြောပါတယ်။နိုင်ငံတွင်းမှာရေခံမြေခံကောင်းဖြစ်ထွန်းရေးဟာအထူးအရေးကြီးတဲ့လုံခြုံစင်တရားဖြစ်လာတာတွေ့ရပါတယ်။ဒီအတွက်လူငယ်တွေရဲ့ကိုယ်စွန့်ကိုယ်စားတွေလွတ်လပ်စွာရှင်သန်ကြီးထွားရေးကိုကျွန်တော်တို့အနေနဲ့ခြေခြေပြန့်ပြန့်ကာကွယ်ပေးဖို့တိုက်တွန်းရင်းနေကုန်ချုပ်အပ်ပါတယ်ခင်ဗျာ။နိုင်ငံတော်အေးချမ်းတာယာရင်နဲ့ဖွံ့ဖြိုးရေးကောင်စီနာအဖာဥက္ကဋ္ဌဘူချုံမူကြီးတန်းရွှေက2010ပြည့်နှစ်မှာပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကို2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာစတင်ဥပဒေအာဏာတည်တယ်ဆိုပြီးစစ်ကောင်စီကောင်ဆောင်ဘူချုံမူကြီးမင်းအောင်နိုင်ကအမိန့်ကြေညာစာထုတ်ပြန်ခဲ့ပါတယ်။အဲ့ဒီပြည်သူ့စစ်မှုထမ်းဥပဒေမှာယောက်ျားလေးဆိုရင်အသက်18နှစ်ကနေ35နှစ်အရွယ်မင်းကလေးဆိုရင်အသက်18နှစ်ကနေ28နှစ်အရွယ်ဟာအကျိုးဝင်တာဖြစ်ပြီးကျွမ်းကျင်သူအမျိုးသားဖြစ်ရင်တော့အသက်18နှစ်ကနေ45နှစ်အရွယ်အထိနဲ့ကျွမ်းကျင်သူအမျိုးသမီးဆိုရင်တော့အသက်18နှစ်ကနေအသက်35နှစ်အထိအကျိုးဝင်တယ်လို့ဆိုပါတယ်။ကျွမ်းကျင်သူဆိုတာကတော့ဆရာဝန်အင်ဂျင်နီယာစက်မှုလက်မှုပညာတက်မြောက်သူအခြားအတတ်ပညာတစ်ခုခုတက်မြောက်သူတွေကိုဆိုလိုတာဖြစ်ပါတယ်။